Hi, City. Welcome to Chit application. I'm Teacher Nana. Today, we will be learning about the beginning sound of letter A, B, and C. So, if you are ready, let's start it. So, first, I want to know this letter. Do you know what is this? Yes, this is letter A. So, do you know what sound does the letter A make? Yes, letter A make the sound. Sound. Okay, ဒါဆိုရင်ဒီချေတို့ကsound လေးကိုမှတ်မိအောင်လို့အမူအရာလေးနဲ့ချေတို့မှတ်ကြမယ်နော်။လက်လေးပေါ်ကိုပွဲစိတ်လေးတစ်ကောင်လို့တက်လာတဲ့ခါမှာထွက်တဲ့အတန်လေးပေါ့နော်။ Okay, ဒါဆိုရင်ရမယ်ထင်မယ်နော် So, now this time let's say it sound very quietly. Okay, now this time let's say it sound very loudly. So, very good. You can do this very well. Now, I give you some sound word. Let's say it together. Animal. Animal. The next word, angry. You know that angry? Angry. ဒါဆိုရင်ဒီတစ်ခေါက်မှာဒီချက်ကသားသမီးတို့ကိုပုံလေး၃ပုံပေးထားမယ်ပေါ့နော်အဲ့ဒီပုံလေး၃ပုံတွေကမှsound မဟုတ်တဲ့ပုံလေးကိုရှာပေးရမယ်နော်ကဲဒါဆိုရင်စပြီးတော့ရှာကြည့်ပါမယ်ပြီးခါမှာသားသမီးတို့ရဲ့အဖြေလေးကိုပြန်တိုက်ကြည့်ပါဦးနော် You did great. Now let's go to letter B. So letter B make but sound. But. Okay. ဒါဆိုရင်ဒီချေတို့ကဒီတစ်ခါမှာခန္ဓာကိုယ်အမူအရာလေးနဲ့ဒီချေတို့ကမှတ်ကြမယ်နော်ဒါဆိုရင် baseball ကစားတဲ့ခါမှာဒီချေတို့က ball ကို bat လေးနဲ့ရိုက်တဲ့အမူအရာလေးပေါ့နော်ကဲအတူလုပ်ကြည့်ရအောင် ba. Okay, very good. Now, this time, let's say it but sound very quietly. Ba. Now, this time, let's say it very loudly. Ba. Very good. So, now, let's learn some but sound word. Okay, the first word, box. Box. Okay, next word. Book. Book. Very good. ဒါဆိုရင်ဒီချက်ကဆွမ်းနာလိုပဲ lesson နေနဲ့ picture လေး၃ပုံပေးမယ်ပေါ့နော်ဒါဆိုရင် picture လေး၃ပုံတွေကမှ bus sound မဟုတ်တဲ့အတန်လေးကိုရှာပေးရမယ်ပေါ့နော်ကဲဒါဆိုရင်ဖြည့်ကြည့်မယ်နော် Great job. So, what do you think? What is the next letter? Yes, this is letter C time. So, do you know what sound letter C make? Yeah, it's k sound. K. Okay, very good. ဒါဆိုရင်ဒီချေတို့ကဒီတစ်ခါမှာ sound လေးကိုမှတ်မိအောင်လို့ခန္ဓာကိုယ်အမူအရာလေးနဲ့မှတ်မိမယ်နော်မှတ်ကြမယ် so ဒါဆိုရင်ဝါလက်ခုပ်လေးတီးတာဟုတ်ဝါလက်ခုပ်လေးတီးတဲ့အခါမှာထွက်လာတဲ့အမူအရာနဲ့ချေတို့မှတ်ကြမယ်နော်ဒါဆိုရင်အတူတူလုပ်ကြည့်ရအောင် Okay ဒါဆိုရင်ဒီတစ်ခါမှာဒီချေတို့ကတိုးလေးတစ်ခါလောက်ပြောကြည့်ရအောင် Okay ဒီခါမှာချေတို့ကအကျယ်ကြီးတစ်ခေါက်လောက်ပြောကြည့်ရအောင်နော် It's very good. So now let's learn some sound word. The first word cat.
So the second word, count. Count. Yes, very good. ဒါဆိုရင်ထုံးစံအတိုင်းပဲဒီချက်က lesson လေးအတွက်ပုံလေးသုံးပုံပေးထားမယ်နော်ဒါဆိုရင်အဲ့ဒီပုံလေးသုံးပုံထဲမှာsound မဟုတ်တဲ့အတန်လေးကိုတသားမီတို့ကရှာပေးရမယ်နော်ရှာပေးရင်တော့တသားမီတို့ရဲ့အဖြေလေးတိုက်ကြည့်မယ်နော် Very good. Now I want to give you some extra lesson. ဒါဆိုရင်တော့ဒီချက်ကဒီတစ်ခေါက်မှာနောက်ထပ် lesson လေးထပ်ပြီးတော့ပေးချင်တယ်နော်ဒီတစ်ခေါက် lesson လေးမှာဆိုရင်တသားမီတို့ကစကားလုံးတွေရဲ့အစလေးတွေပေါ့နော်စကားလုံးအစစလုံးလေးတွေကိုတသားမီတို့ကရှာပေးရမှာဖြစ်ပါတယ်ဥပမာ book ဆိုတဲ့စကားလုံးလေးကိုပုံလေးကိုတွေ့မယ်ဆိုရင်တသားမီတို့က B ဆိုတဲ့စကားလုံးလေးကိုရှာပေးရမှာပေါ့နော်ကဲဒါဆိုရင်ရှယ်တို့ lesson လေးကိုစပြီးတွေ့လို့ကြည့်ရအောင် lesson လေးတွေဖြေဖို့ရရင်ဆိုရင်တော့ answer လေးတွေကိုတချေတို့က video ရဲ့အဆုံးမှာပြပေးထားမှာဖြစ်ပါတယ်နော် So, thank you for watching and see you in next video. Bye bye. Have a good day.